ဒီနေ့ပြပြပေးသွားမယ့်အကြောင်းအရာလေးကတော့ reproduction ပဲဖြစ်ပါတယ်။ဆိုတော့ဒီနေ့ခြေတို့ကဒီမျိုးပွားခြင်းအကြောင်းအရာလေးကိုလေ့လာရမှာဖြစ်တယ်ပေါ့နော်။ကဲအဲ့ဒါဆိုရင်ပထမဆုံးခေါင်းစဉ်လေးကိုစလိုက်ရအောင်။ Asexual reproduction A ဆိုတာကသူကဒီမှာ absent ကိုညွှန်းချင်တာပေါ့နော် asexual reproduction ဆိုတော့ကသူဒီအဖို့မမျိုးပွား cell တွေမပါဘဲနဲ့မျိုးပွားနိုင်တာအဲဒီ success ဆိုတဲ့အကြောင်းကိုအခြေကိုသိရှိခဲ့ပြီးသွားပြီပေါ့နော်ဒီလိုမျိုးပွား cell တွေမပါဘဲနဲ့မျိုးပွားခြင်းကိုလှုပ်ဆောင်နိုင်တဲ့ဟာဆိုရင်ခြေတို့က asexual reproduction လို့ခေါ်တယ်ကဲဒါဆိုရင်ဒီမှာအိမ်ဇမဲပေးထားတာလေးကတော့ Hydra ဆိုတဲ့အကောင်လေးနဲ့အိမ်ဇမဲပေးထားရပေါ့နော်။ကဲဒီ Hydra ဆိုတဲ့အကောင်လေးကကြတော့ဖိုမမျိုးပွား cell စီမပါဘဲနဲ့မျိုးပွားနိုင်ကြတယ်။သူတို့မှာဆိုရင် only one parent မိဘကတယောက်ပဲလိုအပ်တယ်။ဒီမိဘတယောက်ထဲမှာတဆင် leads to offspring ။ offspring ဆိုတာကသားသမီးတွေကိုပြောတာ။ဆိုတော့မိဘတယောက်ထဲမှာတဆင်သားသမီးတွေကိုမွေးထုတ်ပေးကြမယ်ပေါ့။သူကဘယ်လိုမျိုး reproduction လုပ်သွားလဲဆိုရင်ဒီ hydra ဆိုတဲ့အကောင်လေးကသူကပူလေးတပုတ်ကိုစပြီးထွက်တာ။ဆိုတော့ဒီမှာဆိုရင်ပူလေးတပုတ်အေးပူလေးဟာဆိုရင်တဖြည်းဖြည်းနဲ့ကြီးထွားလာရဲ့ပေါ့ developing ဖြစ်လာရဲ့ဒီပူလေးဟာကြီးထွားရင်းနဲ့မှ parent cells နဲ့ချွတ်ဆွတ်တူတူနီးပါးရောက်တဲ့အခါမှာဆိုရင်သူကကြွေကျသွားတာ။ဆိုတော့ပြောရမယ်ဆိုရင်ဒီ parent cell ကြီးမှာ offspring လေးကိုမွေးထုတ်ပေးလိုက်တယ်ပေါ့သားသမီးလေးကိုမွေးထုတ်ပေးလိုက်တယ်ဒီသားသမီးလေးကလည်း parent cells နဲ့ almost identical ချွတ်ဆွတ်တူတူနီးပါးပေါ့မိဘ cells တွေနဲ့ချွတ်ဆွတ်တူတူနီးပါးဒီ offspring လေးကိုမွေးထုတ်ပေးလိုက်တယ်ဆိုတော့ဒါလေးကတော့ asexual reproduction ပဲဖြစ်ပါတယ် asexual reproduction ဟာဆိုရင်အဖို့မမျိုးပွားစရိတ်မပါဘဲနဲ့မျိုးပွားနိုင်တဲ့မိဘတစ်ယောက်ပဲလိုအပ်တယ်ဘာနည်းနဲ့မျိုးပွားလဲ betting ဆိုတော့နောက်ခုကကြတော့ sexual reproduction ပေါ့ sexual reproduction ခါကြတော့အဖို့အမမျိုးပွား cell စီပါပေးရမယ်ကြည့်ဒီဘက်မှာဆိုရင်ဒီ male ဘက်က sperm cell လေးထုတ်ပေးမယ် female ဘက်က egg cell လေးထုတ်ပေးမယ်သူတို့နောက်ခုပေါင်းဆက်ပြီးတော့ zygote လေးဖြစ်လာတယ်ဒီ zygote လေးမှာတဆင်တစ်ဖြည်းဖြည်းနဲ့ embryo လေးဖြစ်လာတယ်တတိသားလုံးလေးဖြစ်လာပြီးတော့မှကလေးလေးကိုပေးလိုက်ကြပေါ့ဆိုတော့ဒီကလေးလေးကလည်းခုနကကျေလို့တီးခဲ့တဲ့စကလုံးလေးတိုင်းပဲ offspring လေးပဲဆိုတော့သားသမီးလေးဖြစ်သွားတယ်ပေါ့ဒီမှာဆိုရင် sexual reproduction involves two parents သူကြတော့မိဘနှစ်ပါးလိုအပ်တယ်ပြောရမယ်ဆိုရင်အဖိုမျိုးပွားဆဲကောအမမျိုးပွားဆဲကောလိုအပ်တယ် and leads to genetically different offspring နဲ့ဆိုတော့ဒီမှာမျိုးမျိုးဗီဇတွေအရာပွဲပြသွားတယ်ပေါ့ different ဖြစ်သွားတဲ့ offspring လေးကိုမွေးထုတ်ပေးလိုက်တယ်ပေါ့ခုနကချေလို့သိခဲ့တာက asexual မှာဆိုရင် almost identical ဖြစ်တာဒီမှာကြတော့ genetically different ဖြစ်သွားပြီဆိုတော့ဘာကြောင့် genetically different ဖြစ်သွားလဲဆိုတာကိုဆက်ပြီးတော့ကြည့်ကြည့်။ကဲဒီမှာဆိုရင်တတော်သမီးတို့ဒီကောင်းစင်လေးတွေ့ပါလိမ့်မယ် meiosis ။ meiosis ကတော့ကျေလို့ရှေ့ခန်းနေမှာလဲပြောခဲ့ပြီးသား sexual reproduction ဒီ meiosis နဲ့ဖြစ်တာ။ဆိုတော့ဒီ meiosis က mitosis နဲ့တူတာလေပုံစံသွားတာကအတူတူပဲ။ကျေလို့ mitosis မှာဆိုရင်ပင်မဆိုတာလေးကိုသိခဲ့ကြတယ် prophase, metaphase, anaphase telophase ဆိုပြီးတော့ဒီအစံလေးဖြစ်ကြတယ်ဆိုတော့ဒီ meiosis မှာလည်းအဲ့လိုပဲအလားတူပဲပြီးမှတ်တွေဖြစ်တယ်ဒီမှာကျတော့ပြီးမှတ်ကနှစ်ခါဖြစ်တယ်ဆိုတော့ဒီမှာသားတော်သမီးတို့ခေါင်းစဉ်လေးတွေ့လိမ့်မယ် meiosis 1 meiosis 2 meiosis 1မှာလည်းပြီးမှတ်တစ်ခါဖြစ်တယ် meiosis 2မှာလည်းပြီးမှတ်တစ်ခါဖြစ်တယ်ဆိုတော့ဒီမှာနှစ်ခါဖြစ်သွားတာပေါ့ကဲအောင်ဆိုရင်ကျေတို့ဒီ cell တွေရဲ့ပုံစံတိုင်းပဲကျေတို့သိခဲ့ပြီးသားဒီလိုမျိုး meiosis တွေ mitosis တွေမဖြစ်ခင်မှာအရင်ဆုံး cell တွေဒီ interphase လို့ခေါ်တဲ့အဆင့်ကိုဖြတ်တန်းရတယ်ဒီအဆင့်မှာဆိုရင် chromosome တွေ duplication ဖြစ်တယ် DNA တွေ duplication ဖြစ်တယ်ဒီစကလုံးလေးကျေတို့ရှေ့မှာပြောခဲ့ပြီဆိုတော့ဒီ interphase တွေပြီးသွားတော့ chromosome တွေ duplication ဖြစ်သွားတယ်ဒီမှာဆို chromosome duplication ဖြစ်နေတဲ့ပုံလေးဆိုတော့ဒီ chromosome တွေပေါ့လိုမျိုး duplicated chromosome တွေခါဆိုရင်ဒီ meiosis 1မှာဘလို့ဖြစ်ကြလဲဆိုရင် crossing over ဖြစ်ကြတယ် chromosome တွေအချင်းချင်းထပ်ကြတာပေါ့အဲ့လိုမျိုး crossing over ထပ်နေရင်လည်းဘာဖြစ်ကြလဲဆိုရင်ဒီမှာသားတို့သမီးတို့တွေ့တဲ့အပြာ chromosome တွေခင်းရ chromosome တွေတွေ့မယ်ပေါ့ဒီလိုမျိုး cross လုပ်နေရင်ပဲဒီအပြာဘက်က chromosome လေးကအဲ့ထပ်နေတဲ့အစိတ်ပိုင်းလေးကပြုတ်ထွက်တယ်ခင်းရလေးမှာသွားကတ်တယ်ခင်းရလေးကလည်းသူ့နဲ့အပြာလေးနဲ့ထပ်နေတဲ့အစိတ်ပိုင်းလေးကပြုတ်ထွက်တဲ့အပြာလေးမှာသွားကတ်တယ်။ဒါလေးကိုဒီပုံလေးမှာပို့ပြီးမြင်ရလိမ့်မယ်။ဒီနေရာလေးကိုတားပြီးပြီးဒီချာလေးကြည့်ပေးပါ။ဒီမှာအပြာဘက်လေးမှာခရမ်းရောင်ရဲ့အစိတ်ပိုင်းခရိုမိုဆုံးလေးကလာပြီးတော့ကတ်ထားတယ်။
ဒီခရမ်းလေးမှာလေအပြာရဲ့ခရိုမိုဆုံလေးပါနေတာကိုတွေ့လိုက်ပြီ။ဒါအသူတို့နှစ်ခုချင်းချင်း crossing over သွားထပ်ပြီးတော့သူတို့ရဲ့အထဲကအစိတ်ပိုင်းလေးကိုဖလှယ်ထားကြတာ။ exchange လုပ်ထားကြတာပေါ့။ပြောရမယ်ဆိုရင် genetic exchange လုပ်သွားကြတာ။ကဲအဲ့ဒါဆိုရင်ကျတို့ဒီပုံလေးကိုကြည့်ရနေရင်တော်တော်လေးမြင်သာသွားပြီ။ဒီမှာ parent cell ရဲ့ chromosome လေးကိုကြည့်ကြည့်Parent cells ရဲ့ chromosome ကဲဒီမှာဆိုရင်ဒီမှာဖြစ်လာတဲ့ chromosome လေးကိုကြည့်ကြည့် Parent cell နဲ့ထပ်တူကြသေးလားမကြတော့ဘူးဒီအပြာ chromosome လေးတွေသူ့မှာခရမ်းရောင်စိတ်ပိုင်းပါနေတယ်ခရမ်းရောင် chromosome လေးမှာလည်းအပြာပါနေတယ်ဆိုတော့ဒီ Parent cells ရဲ့ chromosome နဲ့မတူတော့ So ဒီမှာရင် genetically different စပြီးဖြစ်နေပြီကဲအဲ့ဒါဆိုရင်ဒီ chromosome တွေက meiosis 2ကိုဆက်ပြီးတော့ဖြတ်တန်းနေနောက်ဆုံး trap လာတဲ့ cells တွေရဲ့ chromosome တွေလည်း parent cells ရဲ့ chromosome နဲ့ထပ်တူမကြတော့ဘူး genetically different ဖြစ်သွားပါပြီဆိုတော့ဒီအဆင့်လေးမှာ genetically different ဘာကြောင့်ဖြစ်ရလဲဆိုတာတော့သတိမျိုးမြင်မယ်ထင်ပါတယ် meiosis 1မှာ crossing over ဖြစ်သွားတယ်ဆိုဒီမှာ crossing over equal to genetic recombination လို့လည်းပြောထားရပေါ့နော်ကျတို့ဒီပေါ့ဒီ chromosome တွေကချင်းချင်းထပ်ပြီးရောသူကသူတို့ရဲ့အစိတ်ပိုင်းတွေကပြုတ်ထွက်တယ်ပြုတ်ထွက်ပြီးရောသူကဒီတိုင်းမနေဘူးလေအဲ့လိုမျိုးကက်ကြီးမထားဘဲနဲ့ပြန်ပေါင်းပေးတာဖြစ်တဲ့အတွက်မလို့ genetic recombination လို့လည်းခေါ်တာ crossing over ကိုဆိုတော့ဒီအပြာလေးကလည်းသူ့ရဲ့အစိတ်ပိုင်းလေးပြုတ်ထွက်ပြီးရောမှာဟိုဘက်ကိုလည်းဟလိုက်ကြီးမထားဘူးကက်ကြီးမထားဘူးမထားဘဲနဲ့ပြန်ပေါင်းတာဖြစ်တဲ့အတွက်မလို့ genetic recombination လို့ခေါ်တာဆိုတော့ဒီအဆင့်လေးမှာတအားသမီးတို့က sexual reproduction မှာဘာဖြစ်လို့ genetically different ဖြစ်ရလဲ meiosis 1မှာ crossing over and genetic recombination ဖြစ်သွားတဲ့အတွက်မလို့ genetically different ဖြစ်ရလဲဆိုတာကိုပြောရမယ်ဆိုတော့အခြေတို့ဆက်ပြီးတော့ကြည့်ကြည့်ရအောင်ကဲဒီအဆင့်လေးမှာကကြတော့ကျေတို့က chromosome တွေပေါ့ခုနကကျေတို့ပြောခဲ့တယ်အဲဒီ chromosome တွေကိုခေါ်မဲ့အခေါ်အဝေါ်လေးကိုကျေတို့ဆက်ပြီးသွားခြင်းနေဆိုတော့ဒီမှာကျတို့ mitosis နဲ့ meiosis နဲ့ကိုနှိုင်းရှင်ပြီးတော့ဖော်ပြပေးထားတယ်ဒီစာအုပ်လေးကိုဖတ်ကြည့်မယ်ဆိုရင် N is the basic numbers of chromosome basic numbers of chromosome ဆိုတော့ chromosome တွေရဲ့လုံးဝအခြေခံကြတဲ့ number ကိုကျတို့ N အဖြစ်အရင်ဆုံးစပြီးသတ်မှတ်တယ်ပေါ့ဆိုတော့ကျတို့လူသားတွေမှာဆိုရင် N equal to 23နဲ့ညီညာတယ်ဆိုတော့23နဲ့ညီညာတယ်ပေါ့လူတွေမှာဆိုရင်ဆိုတော့ကျတို့ mitosis ဘက်ကိုကြည့်ကြည့်အောင်သူ့မှာ chromosome အရှိတွက်ဘယ်လောက်ရှိမှာလဲပေါ့ဒီမှာဆိုရင် parent cell ဆိုတာတို့တမျိုးတွေ့လိမ့်မယ်အလားတူပဲကျေတို့အရင်ဆုံးပဲ single ကိုဖျက်ရတယ် interface ကိုဖျက်ရတယ် interface အဆင့်မှာ DNA duplication ဖြစ်တယ် replication တွေဖြစ်ကြတယ်ဆိုတော့ဒီအဆင့်မှာဆိုရင်ဒီ parent cell တွေကဘေးနားမှာရှိထားတယ် 2n နဲ့ဆိုတော့ဒီ n ဒီ23ဆိုတာတည်ပြီးတာဆိုတော့2ကအရှိမှာရှိနေတာဆိုတော့နှစ်နဲ့မြောက်လိုက်မြောက်လိုက်ရင်46 chromosome ရမယ်ဆိုတော့ဒီ parent cell တွေ46 chromosome ပေါ့ဆိုတော့ mitosis ဒီလေကျတို့သိခဲ့ပြီးသားအတိုင်းပဲ pMAC ကိုဖြတ်တန်းရတယ် pMAC ကိုဖြတ်တန်းတဲ့အခါမှာနောက်ဆုံး daughter cell တွေကနှစ်ခုရတယ်ဆိုတော့ daughter cell တွေကနှစ်ခုရတာဖြစ်တဲ့အတွက်မလို့တဲ့သူတို့ရဲ့ chromosome အစီအတွက်ကိုကြည့်ရတယ်ဒီမှာလဲ 2n ဒီမှာလဲ 2n ဆိုတော့သူလဲ46ပဲဆိုတော့ meiosis ဘက်ကိုကြည့်ကဲ meiosis မှာကကြတော့ parent cells ကြီး interface ကိုဖြတ်တယ် replication ဖြစ်တယ်ဒီမှာဆိုရင်ဒီ parent cells တွေကလည်း 2n သဘောတရားပဲဆိုတော့သူဒီလဲ46 chromosome ဒီမှာကြတော့ meiosis 1မှာသူဒီ46 chromosome ရှိတယ်တို့ပေမဲ့ meiosis 2ကိုဖြတ်တန်းတဲ့အခါမှာဆိုရင်သူတို့ရဲ့ cells ရဲ့ chromosome အစီအတွက်တွေကိုထောက်ဝက်ပေးလိုက်ရတာဖြစ်တဲ့အတွက်မလို့နောက်ဆုံး cells ရဲ့ chromosome တွေက23ပဲကျန်တော့ဆိုတော့ခြေပြန်ပြီးတော့နည်းနည်းလေး review ပြန်ပြီးပြောရမယ်ဆိုရင် mitosis ဒီဆဲအရှိအတွက်ဘယ်နှခုထုတ်ပေးလဲနှစ်ခုထုတ်ပေးတယ် two daughter ဆဲအဲ့နှစ်ခုမှာဆိုရင်တစ်ခုစီတိုင်းမှာ chromosome အရှိအတွက်ဒီ46ခုရှိတယ်ဆိုတော့ meiosis ကိုပြန်သွားမယ် meiosis ခါကြတော့သူဒီ cell အရှိအတွက်4ခုထုတ်ပေးတယ် four daughter ဆဲအဲ့ဆဲအရှိအတွက်4ခုမှာဆိုရင်တစ်ခုချင်းစီမှာ chromosome အရှိအတွက်က23ခုပါဝင်တယ်ဆိုတော့ဒီမှာ n n n လို့ရေးထားတာဒီ cell လေးမှာလေ23ခုဒီ cell လေးမှာ23ခု23ခု23ခုဒီမှာ 2n ရေးထားတဲ့အတွက်မို့ဒီ cell မှာ46ခုဒီ cell မှာ46ခုပါဝင်တယ်ဆိုတော့တအားသမီးတို့ဒါလေးကိုမျက်လုံးနဲ့မြင်လာမယ်လို့ထင်ပါရယ်။ကဲအဲ့ဒါဆိုရင်ချေဘာ mitosis က chromosome အစီအတွက်46ခုရှိတဲ့ cell စီကိုထုတ်တယ်။ meiosis က chromosome အစီအတွက်23ခုရှိတဲ့ cell စီကိုထုတ်တယ်ဆိုတော့တအားသမီးတို့သိသွားမယ်။ကဲအဲ့ဒါဆိုရင်ဒါလေးကိုနာမည်ပေးထားတာရှိသေးတယ်။ဆိုတော့ဒီမှာ 2n 2n ပေါ့။လူမျိုး 2n ရှိတဲ့ cell စီကိုချေတို့က diploid cell လို့လည်းခေါ်တယ်။
ဆိုတော့ဒီ2ကို time ချင်းနဲ့သတ်မှတ်လိုက်တာပေါ့နော်ဆိုတော့ဒါလေးကို deploy cell deploy cell ဆိုခေါ်တယ်ဆိုတော့ mitosis ဒီ deploy cell စီကိုမွေးထုတ်ပေးတယ်ပေါ့ဒါဆို meiosis ကတော့ meiosis ဒီမှာ NNN ဆိုတော့ကငကိုရှိပြီးသားရဲ့တဝက်ပဲကျန်တာဖြစ်တဲ့အတွက်မလို့သူတို့ကိုရော haploid cell ဆိုခေါ်တယ်ဆိုတော့ meiosis ဒီ haploid cell စီကိုမွေးထုတ်ပေးတယ်ကဲဒါလေးကတော့ haploid cells နဲ့ diploid cells ရဲ့ chromosome ပုံစံလေးကိုပြပေးထားတာဖြစ်ပါတယ်။ကဲအဲ့ဒါဆိုရင်ကျေတို့အားလုံးကို overall လေးပြောကြည့်ကြရအောင်။ကဲဒီမှာဆိုရင် mitosis နဲ့ meiosis ကိုကျေတို့ overall လေးကိုဇာတ်လေးလုပ်ပေးထားပါတယ်။ကဲဒီ mitosis ဆာဆိုရင်ဘယ်နေရာမှာဖြစ်လဲ? body cells တွေမှာဖြစ်တယ်။ body cells ကို medical term အခေါ်ဝါရာသူ့ somatic cells ဆိုလည်းခေါ်သေးတယ်။ဆိုတော့ meiosis ကတော့ sex cell တွေထုတ်တဲ့အချိန်မှာဖြစ်တာပေါ့နော် sex cell တွေကို gametes လို့လည်းခေါ်တယ်ဆိုတော့ mitosis ဒီဘလို့ daughter cell တွေကိုမွေးထုတ်ပေးမှာလေ diploid ပုံစံရှိသော daughter cell တွေကိုမွေးထုတ်ပေးမယ်ဒီ diploid daughter cell တွေကြီးအရေအတွက်ဘယ်နှခုလဲနှစ်ခု mitosis ဒီ daughter cell အရေအတွက်နှစ်ခုထုတ်ပေးတယ် meiosis ကတော့ daughter cell အရေအတွက်၄ခုရှိတယ်လေးခုထုတ်ပေးတယ်။ဆိုတော့အဲ့ဒီ daughter cell စီမှာဆိုရင် mitosis က diploid cell အမျိုးအစားကိုထုတ်ပေးတယ်။ meiosis ကတော့ haploid cell အမျိုးအစားကိုထုတ်ပေးပါတယ်။ဆိုတော့ mitosis ဒီဘယ်လို function တွေမှာပါလဲ? grow and repair မှာပါတယ်။ meiosis ကတော့ sexual reproduction ကိစ္စတွေမှာပါမယ်။ကြည့်ရဆိုရင် mitosis ကမွေးထုတ်ပေးလိုက်တဲ့ cell စီရဲ့ chromosome တွေဒီ remains the same အမမဟုတ် identity ဖြစ်တယ်ပြောချင်တာက parent cell က chromosome အရေအတွက်46ခုဆိုရင်ဒီ daughter cell စီရဲ့ chromosome အရေအတွက်ကလည်း same ပါပဲ46ခုကိုပြောတာတို့ပေမဲ့ meiosis ကတော့အဲ့လိုမဟုတ်တော့ဘူး chromosome အရေအတွက်ကတဝက်ပဲကျန်တော့တယ် half ပဲဖြစ်သွားတယ်ဒါကြောင့်မလို့သူတို့ကိုလည်း haploid cell ဆိုခေါ်တာဆိုတော့ဒီ mitosis မှာဆိုရင်ကျွန်တော်ချေတို့ meiosis မှာတွေ့ခဲ့တော့ crossing over genetic recombination မရှိဘူး meiosis မှာတော့ရှိတယ်ကဲအဲ့ဒါဆိုရင်နောက်ဆုံး daughter cell တွေပေါ့ဒီ mitosis ကနောက်ဆုံးရလာတဲ့ daughter cell တွေ identical to parent cell ဖြစ်တယ်သူတို့ဒီ chromosome အစီအတွက်ကလည်းအတူတူပဲ parent cell 46ခုဆိုရင် daughter cell တွေကလည်း46ခု meiosis မှာကကြတော့ဒီ daughter cell successor တွေဒီ non identical ဖြစ်သွားပါပြီ parent cell တွေက46ခုဆိုရင်ဒီ daughter cell တွေကတော့23ခုပဲကျန်တော့မယ်ဆိုတော့ဒါလေးကတော့ပြန်ပြီး overall ပေးထားတဲ့ table လေးပဲဖြစ်ပါတယ်ဒါလေးကိုလည်းချက်ထားပေးကြပါဆိုတော့ဒါလေးကတော့ချက်ထားမှတ်ထားရမယ့် vocabulary လေးတွေပါချက်ထားပေးကြဖို့အတွက်တိုက်တွန်းလိုပါတယ်ကဲဒါဆိုရင်တော့ခြေတော်ကဒီနေ့မှဆိုရင် reproduction အကြောင်းလေးကိုပြောပြပေးသွားတာဖြစ်ပါတယ် reproduction မှာဆိုရင် asexual နဲ့ sexual အကြောင်းလေးကိုပြောပြပေးသွားတာဖြစ်ပါတယ်အဲ့ဒါအပြင် mitosis နဲ့ meiosis ရဲ့ difference တွေကိုလည်းခြေတော် point out လုပ်ပေးသွားတယ်ပေါ့နော်ကဲဒါဆိုရင်ဒီနေ့ဗီဒီယိုလေးကိုနားလည်မယ်လို့ယုံကြည်ပါတယ်ဒီလိုဗီဒီယိုပေါင်းများစွာကိုလည်းပေါ်ပြပေးသွားမှာဖြစ်တဲ့အတွက်မလို့ innovative education ရဲ့ YouTube channel လေးကို subscribe လုပ်ပေးထားဖို့အတွက်ဖိတ်ခေါ်လိုပါတယ်အားလုံးပဲပိုင်းပိုင်ပါ